โอเคအားလုံးပဲမင်္ဂလာပါ Tech Bank Philly ကနေကြိုဆိုပါရစေဒီနေ့ကျွန်တော် sharing လုပ်ပေးချင်တာကတော့ကိုယ့်ရဲ့ဖုန်းကနေ screen recording ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Blue Edit Software download တဲ့ Google Play Store ထဲကိုဝင်ပါမယ်ကျွန်တော်ဒီမှာ theme လေးပြောင်းထားတဲ့အတွက် Play Store ကဒီလိုပုံစံဖြစ်နေပါတော့ကျွန်တော်တို့ပုံမှန် Google Play Store ထဲဝင်မယ်ဒီမှာကျွန်တော်တို့ screen recorder ဆိုပြီးတော့မှရှာမယ်ရှာပြီးတောင်းမယ်ဆိုကျွန်တော်တို့ကဒီမှာ download ဆက်ပြီးတာ install တက်နေပြီဆိုတော့ကျွန်တော်တခါလေး open လုပ်လိုက်တော့ဆိုတော့ဒီကောင်ကဒီမှာဘောနော်ကျွန်တော်တို့ဒီ recording လုပ်လို့ရှိရင်ဘေးနားမှာဒီဟို perform လေး video ပုံစံလေးဘောနော်အဲ့ဒီပုံစံလေးလုပ်ချင်တယ်ဆိုရင်အလောင်းလေးပေါ့ဥမာအလုံးလို့ရှင်ဘူး notification bar နေပေါ့နော်ဒီဒီ notification bar နေဆွဲချခြင်းလဲဆိုရင် use notification bar ပေါ့နော်ခြိုက်တဲ့တစ်ခုကိုရွှေ့လိုက်ဆိုကျွန်တော်ကဒီမှာဘေးနားမှာပေါ်ချင်ဆိုအလောင်းနေလိုက်အလောင်းနေလိုက်လို့ရှင်ဒီမှာသူကဒီလိုမျိုးပေါ့နော်ပေါ်လာမှာအဲဆိုသူကဒီ application နေအပေါ်မှာသူကထပ်ပြီးတော့ပုံမှာမလုပ်ရဘူးအမှန်ချစ်ပေးတယ်နဲ့ပြီးကျွန်တော်ထွက်လိုက်ဒီရှင်ကျွန်တော်တို့က OK နေမယ်ပေါ့နော်ဒီမှာကြွားဒီ software မှာ find နေပါယူသူက access ပြီးဝင်မှာရမှာဆိုရင်ကျွန်တော်တို့ allow နေမယ်ဒီလိုရှင်ကကကျွန်တော်တို့ setting ချိန်ရအောင်ပါပေါ့နော်ဒီ data down လေးက setting ပုံစံသွားမယ်သွားပြီးလို့ရှင်ဒီမှာ resolution နေပါယူပေါ့နော်အဲ့ဒါချိန်ရအောင်ပေါ့ဆို resolution ကိုကအကြီးလိုချင်တယ်ဆိုရင် 1080 ထားပေါ့အကြီးဆိုရင်သူက file size နည်းနည်းပူကြီးမယ်ပေါ့နော်ဥပမာ920 640လောက်ဆိုရင် file size နည်းနည်းတီးမယ်နည်းနည်းမွေးမယ်ပေါ့နော်အဲ့လိုမျိုးပေါ့ဟိုများ resolution များလေး file size ပူကြီးလေးပေါ့ဆိုကျွန်တော် 1080 ထားတယ်ပြီးတော့ quality တွေဘာတွေကအဆင်ပြေလို့ချိန်လိုက်ပေါ့နော်ပြီးရင်ဒီမှာ record audio ဆိုရက်နေရာပေါ့နော်ဥပမာကွာဒီဗီဒီယိုရိုက်ထားတယ်ကိုရဲ့အတန်ပေါ့နော်ဒီအပြင်မှာရှိတဲ့ပတ်ဝန်းကျင်အတန်လေးပြီးတော့ကိုရဲ့အတန်ဗာရှင်ဆိုရင် record audio အမှန်မချိပါမချစ်ပြီးပါနဲ့ဥပမာကွာအဲ့လိုမဟုတ်ဘူးဗီဒီယိုရိုက်တဲ့အချိန်ကိုရဲ့အတန်ဗာရှင်နဲ့ပတ်ဝန်းကျင်ရအတန်လေးဟာလိုချင်တယ်ဆိုလို့ရှိရင် record audio အမှန်ချစ်ပြီးလိုက်မယ်ဆိုတော့ကျွန်တော်ကပတ်ဝန်းကျင်ရအတန်လိုချင်တယ်လိုချင်တော့ record audio အမှန်ချစ်ထားပြီးလိုက်မယ်ပေါ့နော်ပြီးရင်အလောင်းလေးပြီးလိုက်မယ်ပြီးလို့ရှိရင်ဒီမှာ countdown before start ပေါ့နော်ဆိုတော့ဒီကဘာလဲဆိုတော့ဒီကျွန်တော်တို့ screen recording စရိုက်လို့ရှိရင် timing ထဲမှာလာမထည့်ဘူးလားဗောနော်ဒီတခုဆိုတော့ကျွန်တော် screen recording လုပ်မယ်ဆို countdown လုပ်ချင်တယ် 5 second လောက်ဆိုအဆင်ပြေတယ်နော်အဲ့ဆိုရင်ကျွန်တော် 5 second ချိန်ထားလိုက်မယ်ဒါကိုကြိုက်တဲ့ဥစ္စာထားလို့ရတယ်ဗော 5 second ထားလိုက်မယ်ပြီးတော့ဒီဥစ္စာတွေကတော့တိတ်အရေးမကြီးဘူးဒီမှာနောက်တစ်ခုကဘာလဲဆိုတော့ keep recording when screen is off ဗောနော်ဒါကဘာလဲဆိုတော့ဒီကျွန်တော်တို့screen ပိတ်လိုက်လို့ရှိရင် recording ဆက်တင်မှလာမတင်ဘူးလားဗောနော်ဆိုတော့ဒါကျွန်တော်ကတခါတလေ lock screen မှာတွားပြီးတော့ပြရတဲ့အနေအထားရှိဆိုကျွန်တော်ကအမှန်ချစ်ထားပြီးလိုက်မယ်ဆိုလိုတာဒီ power ဖုန်းကိုတစ်ချက်power cloud တစ်ချက်နှိပ်လိုက်လို့ရှိရင်တွားဖုန်းကပိတ်သွားတာဗောနော်ဆိုအဲ့လိုမျိုးအချိန်မှလည်းတွား record တင်မှလာမတင်ဘူးလားဗောဥပမာမတင်ချင်ဆိုရင်ဒါအမှန်ချစ်ပြီးရမလို့ဗောနော်ကျွန်တော်တင်ချင်ရဆိုအမှန်ချစ်ထားပြီးလိုက်တယ် screen shot ရိုက်မှလား camera လား brush ဆိုတာဟာကြောဒီကျွန်တော်တို့ဥပမာဒီနေရာကြီးပြချင်လို့ရှင်လို့လေဗောနော်ဒီ brush pattern လေးဆိုတာဗောဒါလေးเนาะဆိုတော့ဥပမာဒီ brush pattern ဘယ်လိုသုံးမလဲဆိုတော့ဥပမာ video ရိုက်နေတဲ့အချိန်ဒီ brush နေရာမှာကိုက point ပြချင်တယ်ဆိုလို့ရှင်ဥပမာ၄ round နဲ့ပြချင်၄ round ထောက်လိုက်ပြီးလို့ရှင်ဒီမှာဒီလို sorry ဒီလို black line နဲ့ဆွဲပြီးတော့ဒီလိုထောက်ပြီးတော့ကိုချိန်ယူရဗောနော်ဆိုတော့ brush နေရာမှာဟိုထောက်ပြပြီးသားဖြစ်သွားတယ်ဗောဒီကိုဖြည့်ချင် cross လေးနေလိုက်ပါเนาะဒါ brush ရဲ့အတုံးကြီးကိုအများကြီးလဲရတယ်အဝိုင်းနေလဲရကျွန်တော် brush မလို့ရှင်လို့ကျွန်တော်ပြထားလိုက်တယ် show touch ဒါတော့ developer setting ညာနေတော့လုံးအောင်ပါเนาะဒီကျွန်တော်တို့ဥမာထောက်လိုက်လို့ရှင်ဟိုထောက်လိုက်တဲ့နေရာကိုဟို point လေးပြတာပါเนาะကျွန်တော်မလို့ကျွန်တော်မလုပ်တော့ဘူး language က auto ထားရတယ် channel ရပြင်ပြမလို့ printer ကျွန်တော် setting ချိန်ယူရတယ်ဒါ recording စလုပ်လို့ရပြီပေါ့เนาะဟုတ်ကျွန်တော်တို့ recording လုပ်မယ်ဆိုဒီ down down လေးကကျွန်တော်လုပ်ထားတာပေါ့နော်ဆိုအဲ့ down down လေးဥစားဥ video icon လေးနှိပ်လိုက်မယ်နှိပ်ပြီးလို့ရှင် recording လုပ်မယ်ဆိုဒီထိတ်ရောက်ဥစားလေးနှိပ်လိုက်မယ် sorry ဒီထိတ်ရောက်ဥစားနှိပ်လိုက်မယ်ဆိုရင်ဒါ
quick recording ဆိုတော့ okay ပေါ့နော်ဒီမှာခုနတိုင်းမင်းက scan ချိန်ရလို့ငါ scan နေစားတယ်ဒီဒီမှာဆိုရင်ဒါ recording စားရိုက်နေပြီကိုအတန်နဲ့ပါတယ်ပေါ့နော်ဆိုတော့ recording စတင်နေတာပိတ်ရှင် simple ပဲခုနနေအောင်ပြန်ထောင်းမယ်ပြီးတော့ဒီမှာ pause လုပ်မှာလားခုမှာ video ခဏရက်ချင်တယ်ဆိုရင်ဒီကွာ pause လေးပေါ့နော်ပိတ်ရှင်နဲ့ဟာဒီ video ဒီလောက်ပဲနားလိုက်ချင်တယ်ဆိုရင် stop နေလိုက်ရင်အဲ့ဒီဒီစာရင်းစီပါရနော်ပိုလိုချင်လို့ပြန်ပြင်ရရည်ရဲ့ဒီဒါ recording လုပ်တဲ့အပိုင်းရတော့ဆက်လုပ်ပါမယ်အားလုံးလည်းအဆင်ပြေလို့ထင်တယ်ကျွန်တော်ကနည်းနည်းလေးမြန်သွားရဲဆိုလို့ချင်ရင်ဟို YouTube မှာ play speed နည်းနည်းလေးချိန်ပြီးတော့ကြည့်ပါနော်နေရာနည်းနည်းအရေးကြီးနေကျွန်တော်မြန်မြန်ပြောလိုက်တယ်နောက်ထပ်ဘယ်လိုမျိုး video တွေထပ်ပြီးတော့လုပ်ပြရအောင်လဲဆိုတော့လေ comment box မှာရေးပြီးပါအောင်အားလုံးကိုကျေးဇူးတင်ပါတယ်